မိုးကုတ်မြို့မှာအဖွဲအစည်းတချို့ကစက်ကြီးကြောက်ခံခြင်းပြန်ပေးဆွေးခြင်းစပိုးခြင်းတွေကြောင့်မြို့သူမြို့သားတွေကဆိုရင်ပူပန်ကြနေရတဲ့အတွက်တနာငင်ညာပေဖို့မြို့မိမြို့ဖတွေကတောင်းဆိုလိုက်ပါတယ်မြို့သူမြို့သားတွေကိုတနာငေးညာတော့အပြင်စက်ကြီးကြောက်တာတွေပြန်ပေးဆွေးတာတွေကိုရပ်တန့်ပေးဖို့မြစ်တာရခန်းစာကိုမိုးကုတ်မြို့နယ်လုံဆိုင်ယာမြို့မိမြို့ဖအဖွဲကဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်လိုက်တာပါ မိုးမို့မြို့ကကြောင်းမြက်လုပ်ငန်းနဲ့မိခိုလုတ်ကိုင်းနေကြတဲ့ဒီသဖြစ်ပေမဲ့အခုချိန်မှာတရဝင်းကြောင်းမြက်တူဖော်ရေးလုပ်ငန်းတွေလည်းရက်ဒန့်လိုနှီးပါဖြစ်နေပြီလို့យេតាထားပါရယ်မြို့ရဲ့2000ပြည့်ပေါ်တော့ကျင်းပခဲ့ပြီးတော့ခီးတွားလုပ်ငန်းဖွေမျိုးတိုးတက်အောင်လှုပ်ဆောင်နေရအခိုက်အတန့်တွေဖြစ်တဲ့အတွက်ကြောင့်အခုလိုအချိန်မှာလူအဖွဲ့အစည်းကိုစိုးရင်ကြောင်းကြားမှုတွေကိုမဖြစ်အောင်တနာငင်းညာပြဖို့အတွက်ကိုတောင်းဆိုထားပါတယ်ရှင်